ကျွန်တော်ဒီနေ့တင်ဆက်ပေးခြင်းတဲ့အကြောင်းအရာကတော့ဗောနော်ကျွန်တော်တို့မြေကွက်ဝယ်တိုင်းမပေါ်နေစာချုပ်ချုပ်ဆိုရမှာလားဆိုတဲ့မိကုန်းအပေါ်ကျွန်တော်ဖြေကြားမှာဖြစ်ပါတယ်။ Okay နံပါတ်1အနေနဲ့ဗောနော်ကျွန်တော်တို့တွေကဥပဒေအရပြဋ္ဌာန်းထားတာတော့မြေကွက်တွေကိုနောက်ဝယ်တဲ့နေရာမှာကြက်တသိန်းနဲ့အထက်လို့ပြောထားတယ်ဗောကြက်တသိန်းနဲ့အထက်ဆိုတာဗျာယခုအနေထားနဲ့ဆိုရင်ကျွန်တော်တို့ကပတ်စံတသိန်းဗောနော်ငွေတသိန်းဆိုတဲ့ဟာနဲ့မြေကွက်ဝယ်လို့ရလားမရဘူးဗောနော်အနည်းဆုံးဒါမရှိဘူးဆိုရင်အောက်ထစ်အနည်းဆုံး300ပေါ့နော်ဒါလုံးဝအနည်းဆုံးကိုပြောထားတာပါအဲ့ဒီထက်များဖို့ပဲရှိပါတယ်အဲ့တော့ကျွန်တော်တို့မြေကွက်ဝယ်တိုင်းမဖို့နေစာချုပ်ချုပ်ဖို့ပဲရှိပါတော့တယ်ပေါ့နော်အဲ့တော့ကျွန်တော်တို့တွေကမဖို့နေစာချုပ်ချုပ်တယ်ဆိုရင်ချိုးတွေအနေနဲ့ပေါ့နော်မဖို့နေစာချုပ်ဆိုတာဘာလို့ပြောလို့ပြောမှမသိဘူးရှိနေတဲ့ဒီမျိုးလေးရှိပါတယ်အဲ့ဒါကျွန်တော်နေတော့မဟုတ်ဘူးเนาะဒါတကယ်မသိတဲ့သူတွေတွေကိုကျွန်တော် sharing လုပ်ပြတာဖြစ်ပါတယ်အဲ့တော့နံပါတ်1အနေနဲ့ပေါ့နော်ကျွန်တော်ကမဖို့နေစာချုပ်ဆိုတာကကျွန်တော်ကဒီတရားဝင်ပေါ့နော်ဟိုမှာကျွန်တော်ကမန်းလေးမျိုးဆိုရင်မန်းလေးမျိုးမှာရှိရဲ့မဖို့နေစာချုပ်စာတမ်းမဖို့နေရုံဆိုတာရှိတယ်အဲ့လိုပဲဒါကိုနေထိုင်ရာမျိုးမှာပေါ့နော်ဒီရဲ့သက်ဆိုင်ရာမဖို့နေစာချုပ်စာတမ်းရုံးတွေရှိပါတယ်အဲ့တော့ကျွန်တော်တွေကစာချုပ်ချုပ်တဲ့နေရာမှာအဲ့ရုံးတွေမှာတွားပြီးတော့မှစာချုပ်ချုပ်ရတဲ့ဟာမျိုးဆိုရင်အဲ့ဒါမဖို့နေစာချုပ်ပဲဖြစ်တယ်ပေါ့နော်ဒါမိတ်ဆွေတို့အလွယ်တကူနားလည်အောင်လို့ကျွန်တော် sharing လုပ်ပေးတာဖြစ်ပါတယ်အဲ့တော့ကျွန်တော်တွေကမြေခွက်တွေကိုရောင်းမဲ့ဝယ်မဲ့ဆိုရင်မဖို့နေစာချုပ်ချုပ်ရတယ်ဟုတ်ပြီအဲ့တော့ဘယ်မြေတွေကကျွန်တော်တွေမဖို့နေစာချုပ်ချုပ်ရတယ်ပေါ့နော်ဘယ်မြေတွေကဆိုရင်ကျွန်တော်လက်ရှိမန်းလေးမှာဆိုရင်တော့ပေါ့နော်ဂရမြေပေါ့ဂရမြေဘူဝပိုင်းမြေဆိုရင်ဒါမဖို့နေစာချုပ်ချုပ်ရတယ်နောက်တစ်ခုကလေယာမြေပေါ့နော်ဒါကျွန်တော်အနေနဲ့လူနေထိုင်လို့ရတဲ့မြေတွေလည်းပြောပြမယ်ဒါဘာဖြစ်မြေကိုပြောတာဖြစ်တဲ့အတွက်ကြောင့်မို့လေယာမြေကတော့ဒါလူနေထိုင်လို့မရတော့မိတ်ဆွေတို့သိပါတယ်ဒါပေမဲ့လေယာမြေဆိုတာကတချို့တွေပေါ့နော်လေဆိုင်ဖို့ကိုဝယ်လိုက်တယ်ရောင်းဝယ်လိုက်တယ်ပြီးလို့ရှိရင်ဒါတကယ်ဟိုတောင်းသူတွေပေါ့နော်ကိုမပစံရှိလို့ဒီကိုနဲ့ကင်းတဲ့သူစီကနေဝယ်တယ်ဝယ်ပြီးတော့မှသူတို့နာမည်ပြောင်းကြတယ်โอเคအဲ့လိုအနေထားမှာလည်းပဲဒါမဖို့နေစာချုပ်ချုပ်ဆိုရတာဖြစ်ပါတယ်အဲ့တော့ကျွန်တော်အနေနဲ့ပေါ့နော်မဖို့နေစာချုပ်ချုပ်ဆိုလို့မရတဲ့မြေမျိုးဆိုတာရှိပါတယ်အဲ့ဒါကြတော့ဗာမြေလဲဆိုရင်လောလောလတ်လတ်အနေနဲ့ပေါ့နော်လောလောလတ်လတ်အနေနဲ့ကတော့ကျွန်တော်တို့14မြေရှိရပေါ့ဗျာ14ဆိုတာကတော့ဒါဒီကျွန်တော်ရှင်းနေမပြည့်ခင်တော့ပါပေါ့နော်ဥပဒေကျောင်းသား4 year နဲ့ကျွန်တော်စပြီးတော့4လတော့မှာပေါ့နော်14တွေကိုကျွန်တော်က GN တစ်ပေါ့နော်ရှောက်လို့ရတယ်ပေါ့နော် GN တစ်ဆိုတော့ကကျွန်တော်တို့14တွေကို GN လောက်ပြီးတာပေါ့ဗျာအစိုးရအနေနော်အဲ့တော့ကျွန်တော်တို့တွေကအဲ့ချင်းတော့အခွန်ဆောင်တစ်ပြောင်းဆိုတာမျိုးရှိတယ်အဲ့တော့အခွန်ဆောင်တစ်ပြောင်းဆိုတာအဲ့လိုလုံးလိုက်လို့ရှိရင်ဒါဘာဖြစ်အဲ့14မြေက GN မြေဖြစ်သွားတာဖြစ်သွားတဲ့အပေါ်မှာကျွန်တော်ကအဲ့ဒီဟာကိုရောင်းဝယ်လုံးမယ်ဆိုရင်လည်းပဲဒါဟာဟိုပါပေါ့နော်မပုံနေစာချုပ်ချုပ်ရတဲ့အနေအထားမျိုးရှိပါတယ်ဒါပေမဲ့အဲ့ဒါရှေ့တုန်းကပေါ့နော်ရှေ့တုန်းကဆိုတာဒီလုံငယ်တဲ့ကျွန်တော်4 year ဆိုတော့ပေါ့နော်ဒါမှတော့လုံငယ်တဲ့4-5နှစ်လောက်ကပေါ့နော်အဲ့လိုအနေထားဆိုတော့လောလောလတ်လတ်မှာတော့ဒီ14တွေကို GN ရှောက်တဲ့ဟာပိတ်ထားတယ်ပေါ့ဗျာပိတ်ထားတဲ့အနေထားမှာဆိုရင်ဒါက14မြေတစ်ခွက်ကိုဝယ်မယ်ဆိုရင်ကျွန်တော်ကမပုံနေစာချုပ်မချုပ်လေရတယ်နော်ပြောချင်တာကတော့ဗျာမပုံနေစာချုပ်ချုပ်တယ်မချုပ်ဘူးဆိုတာကကျွန်တော်တို့မပုံနေစာချုပ်ချုပ်ဖို့အတွက်ကိုနံပါတ်1ပေါ့နော်တရားဝင်ကိုမျိုးမှာရှိတဲ့စီပင်ရုံးရှိတယ်အဲ့စီပင်ရုံးမှာကျွန်တော်ကမြေပုံကူးရတယ်ပေါ့နော်အယောင်းဝယ်ဆိုရင်ရောင်းဝယ်မြေပုံကူးရတယ်ဥပမာအပေးနဲ့ပေးမယ်ဆိုရင်အပေးမြေပုံကူးရတယ်အမွေသေးဆိုရင်အမွေသေးမြေပုံကူးရတယ်ပေါ့နော်အဲ့လိုအနေထားတွေရှိတဲ့အပေါ်မှာကျွန်တော်ကစလစ်တွေကိုဘာမှလုံးလို့မြင်ရတဲ့အနေထားရှိနေတယ်အဲ့တော့ဒါတော့ကြက်ရောင်းကြက်ဝယ်အနေနဲ့တယောက်နဲ့တယောက်ပေါ့နော်နောက်ဥသဘောတူရေဂတိစာချုပ်နဲ့ပဲဝယ်လို့ရတဲ့အနေထားရှိပါတယ်โอเคနောက်တစ်ချက်ကတော့ကျွန်တော်တို့ရွာမြေပေါ့နော်ရွာမြေဝယ်မယ်ဆိုရင်လည်းပဲဒါလောလောလတ်လတ်ကျွန်တော်သိရသလောက်ပေါ့နော်ကျွန်တော်သိသလောက်ကိုပြောပြတာဖြစ်ပါတယ်ရွာမြေတွေဆိုရင်လည်းပဲကျွန်တော်တို့တွေကဒီဟိုတရားဝင်ပေါ့နော်စီပင်ရုံးကိုသွားပြီးတော့မှရွာမြေအတွက်ပေါ့နော်ရောင်းဝယ်မြေပုံကူးလို့ရတယ်ဆိုတာမျိုးကျွန်တော်လောလောဆယ်ပေါ့နော်ကျွန်တော်ရှင်းနေဟိုမဖြစ်ခင်တော့ကနေရှင်းနေဖြစ်ပြီးတဲ့နောက်ပိုင်းမှာကျွန်တော်လုံးနေတဲ့တက်တာမှာကျွန်တော်မတွေ့ဘူးသေးပါဘူးနော်ကျန်တဲ့မျိုးတွေကတော့ကျွန်တော်မပြောတတ်ဘူးပေါ့ဗျာပြောချင်တာကပသိန်းတို့ရန်ကုန်တို့နော်ကျွန်တော်တို့မသိတဲ့နော်မရောက်ဘူးတဲ့မျိုးတွေပေါ့နော်မလုပ်ဘူးတဲ့မျိုးတွေအများကြီးရှိပါတယ်အဲ့တော့ဟိုတစ်မျိုးနဲ့တစ်မျိုးနဲ့မတူတဲ့အပေါ်မှာအလုပ်ကွာချက်ချက်လေးတော့ရှင်းနိုင်တယ်ပေါ့ဗျာဒါပေမဲ့ကျွန်တော်သိသလောက်ကတော့ရွာမြေတွေဆိုတာကကျွန်တော်လူတယောက်ချင်းအတွက်ကိုကျွန်တော်ကဒီလူကဥမာဒီကျွန်တော် GN မြေတွေလို့ပေါ့နော်40 60သူဝယ်ထားတယ်သူပိုင်တယ်သူနာမည်နဲ့ဖြစ်သွားတယ်ဆိုတာမျိုးကျွန်တော်မတွေ့ဘူးသေးပါဘူးเนาะကျွန်တော်တွေ့ဘူးတဲ့ရွာမြေဆိုတာတော့ပေါ့ဗျာကျွန်တော်တို့ဒီရွာမှာရှိတဲ့လူတွေအကုန်လုံးပေါ့နော်ဝိုင်းပြီးတော့ရှောက်လိုက်တော့မှဒါဒီရွာတစ်ရွာလုံးက GN ရထားတယ်ဆိုတာမျိုးပေါ့နော်အဲ့လိုလေးပဲကျွန်တော်ကြားဘူးတာပေါ့နော်ကျွန်တော်မြင်ကိုမမြင်ဘူးပေါ့ဒါဝင်လင်းဆုံးပြောပြတာပါဟုတ်ကဲ့အဲ့ဒီအတွက်ကြောင့်မလို့ဒါမိတ်ဆွေတို့အနေနဲ့သိထားအောင်ပါတော့ဗျာအဓိကမပေါ်နေစာချုပ်ချုံးမှတရားဝင်တာလားဆိုတဲ့အပေါ်မှာတော့တော်တော်များများတော့ကျွန်တော်မပေါ်နေစာချုပ်ချုပ်ရတာများပါတယ်ဒါပေမဲ့ခုနအနေနဲ့ကျွန်တော်ပြောသလိုချင်းချက်မြေမျိုးစားလေးတွေပေါ့နော်ဟို14မြေလောလောလတ်လတ်ကိုပြောရနော်14ကတော့နော်14မြေရွာမြေရှိမယ်ဒါတခြားမျိုးမှာရှိတဲ့မြေမျိုးစားတွေလည်းရှိကောင်းရှိမယ်ပေါ့နော်ဒါကျွန်တော်မသိတဲ့မြေမျိုးစားတွေအများကြီးရှိနိုင်တယ်အဲ့တော့မိတ်ဆွေတို့အနေနဲ့ဒါလွယ်တကူ
ဟိုပေါ့နော်နားလေဖို့အတွက်ကျွန်တော် sharing လုပ်ပေးတာဖြစ်ပါတယ်နောက်တစ်ချက်ကတော့မြေခွဲဝင်မယ်ဆိုရင်ဒါကိုယ်အနေနဲ့ဘာမှမသိဘူးမတက်ဘူးဆိုရင်ကျွန်တော်ကကျွမ်းကျင်ရလေးမှာဆိုတဲ့အတိုင်းပေါ့နော်ကျွမ်းကျင်တဲ့ဒီရှင်းနေတဲ့အကျိုးဆောင်တွေရှိပါတယ်နော်အဲ့လိုကျွမ်းကျင်တဲ့လူနဲ့တိုင်ပင်ပြီးတော့မှမြေခွဲတွေကိုဝယ်စီခြင်းပါတယ်ဘာလို့လဲဆိုတော့မြေခွဲဆိုတာကျွန်တော်ကအင်းမြတ်ကစုံမြတ်ဝယ်သလိုနော်ပတ်စံပေးပြီးတော့လွယ်လွယ်တကူဝယ်လို့ရတဲ့အရာမဟုတ်တဲ့အတွက်ကြောင့်မလို့ပေါ့နော်အားလုံးပဲအမားကင်းစွာနဲ့မြေခွဲတွေကိုပိုင်ဆိုင်နိုင်ပါသေးလို့ကျွန်တော်ဆုတောင်းပေးပါတယ်ဟုတ်ကဲ့အားလုံးပဲကျေးဇူးပါ